ကျွန်တော်တို့အတက်ကသူတို့သူစီထားခဲ့ရတာသူကပေါ်ချက်ပေးမှာကျွန်တော်စက်တွေပဲပြတ်တာလို့ပြတာလို့အောင်စီမြင်ရတော့ဆိုအောက်ကတီးရတာနေ့ဆိုအပေါ်မှာဘလောက်ပဲတယောက်တယောက်ရန်ဖြစ်ပါစေကျွန်တော်တို့ရေထဲစင်တယောက်တယောက်ကဒီကိုမောင်နှမတော့ပုံပြင်းနေဆက်ဆံတယ်ဒီကိုကတော့တားဖားနေတာပုံပြ ဒီကောဒီဝေးကိုနိုင်မဲ့ကရိတ်မရှိတဲ့အတွက်သူကရေထဲကြာနေသူကချိန်မှရေကြရင်ကျွန်တော်ရေသူ့ကိုစစ်မယ်ရေထဲကြာဥပရေဆက်နေပေးတယ်မလားဆက်နေပေးတယ်မယ်ကျွန်တော်ဆက်နေပေးသူတို့အပြည့်တွေမရဘူးနှစ်ပေတော့ကရွတ်ရွရမယ်ဆယ်ပေတော့ရမယ်ဆယ်ပေတော့ရသူထမ်းအားမြင့်လာတော့အဲ့ဒီမှာကျွန်တော်ကရက်ကတ်ဆီပါဘာလို့ဒီအောက်မှာဒီဇိုင်းမြုပ်နေတာဆိုရှယ်မှာဒီဆိုရှယ်တော့ကျွန်တော်တို့ကမြတ